Yangon United အသင်းနဲ့လမ်းခွဲလိုက်တဲ့မောင်မောင်လွင်ခြေစမ်းပွဲနှစ်ပွဲရှင်ပြိုင်သွားမဲ့မြန်မာ U20 အသင်းနဲ့ယနေ့ညအတွက်နောက်ဆုံးရအားကစားသတင်းများမြန်မာဘောလုံးရှင်ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာ Burmese Sport News Facebook YouTube နဲ့ TikTok Channel တို့ကနေကြိုဆိုလိုက်ပါတယ်ခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ Yangon United အသင်းဟာမောင်မောင်လွင်အပါအဝင်ကစားသမား6ယောက်နဲ့လမ်းခွဲကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်အဲဒီကစားသမားတွေကတော့မြန်မာလက်ရင်းစင်ကစားသမားမောင်မောင်လွင်အီဆိုရင်တာဒိုဟာမန်အာဆာနိုမိုဂူးနဲ့ဗလာမိုတို့ပဲဖြစ်ပါတယ်မောင်မောင်လွင်အနေနဲ့ AFC ပွဲစဉ်တွေကစားခြင်းတယ်လို့အင်တာဗျူးတစ်ခုမှာဖြေထားတာကြောင့်ဘယ်အသင်းကိုရောက်ရှိသွားမလဲဆိုတာစိတ်ဝင်စားစရာကောင်းနေပါတယ်နောက်ထပ်သတင်းတွေကတော့ဒီကနေ့မှာတော့မြန်မာ U20 National League ပြိုင်ပွဲစဉ်9ရက်ပွဲစဉ်3ပွဲကိုရှင်ပြိုင်ကစားသွားခဲ့ပါတယ်ပထမပွဲမှာတော့ရတနာပုံအသင်းနဲ့ Yangon United အသင်းတို့ရဲ့ပွဲစဉ်ဖြစ်ပြီးတော့ Yangon United U20 အသင်းက2-2နဲ့အနိုင်ရရှိသွားခဲ့ပြီးတော့ပွဲစဉ်ရဲ့အကောင်းဆုံးကစားသမားဆုကိုတော့ Yangon United အသင်းကောင်းဆောင်ခွန်ရှိုထူးကရရှိသွားခဲ့ပါတယ်နောက်ထပ်တစ်ပွဲကတော့ AR အသင်းနဲ့ရှင်းလန်း FC အသင်းတို့ပွဲစဉ်ဖြစ်ပြီးတော့တစ်ဖက်2ဂိုးစီတရေရလက်ထွက်ပေါ်ခဲ့ပြီးတော့ပွဲစဉ်ရဲ့အကောင်းဆုံးကစားသမားဆုကိုတော့ AR တိုက်စစ်မှုကျဲစင်ကျော်မှရရှိသွားခဲ့ပါတယ်နောက်ထပ်တစ်ပွဲကတော့ Galaxy အသင်းဖြစ်မြန်မာ U16 အသင်းနဲ့ Yangon City အသင်းတို့ရဲ့ပွဲစဉ်ဖြစ်ပြီးတော့ Yangon City အသင်းက2-2နဲ့အနိုင်ရရှိသွားခဲ့ပါတယ်ပွဲစဉ်ရဲ့အကောင်းဆုံးကစားသမားဆုကိုတော့ Yangon City ကစားသမားမင်းဖုံးကန်းကရရှိသွားကြောင်းသိရှိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ရှမ်း United အမျိုးသမီးအသင်းဟာပြည်ပကစားသမား3ဦးကိုခေါ်ယူလိုက်ပြီးဖြစ်ကြောင်းထုတ်ပြန်ကြေညာလိုက်ပါတယ်ရှမ်း United အမျိုးသမီးအသင်းဟာမြန်မာအမျိုးသမီးလေးပထမအကြော့အပြောင်းရွှေ့ဈေးကွက်မပိတ်ခင်နောက်ဆုံးရက်မှာပဲအာဖရိကန်ကစားသမား3ဦးကိုခေါ်ယူအားဖြည့်နိုင်ကြောင်းသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်ခေါ်ယူခဲ့တဲ့ကစားသမားတွေကတော့ဂါနာ U19 နဲ့ U20 လက်ရွေးစင်ဟောင်းကွင်းလက်ကစားသမားဒါကိုဂါနာ U15 U19 U20 လက်ရွေးစင်ဟောင်းတိုက်စစ်မှုအဘီဂိမ်းနဲ့ဘူရွန်ဒီလက်ရွေးစင်အသင်းကောင်းဆောင်ကွင်းလက်ကစားသမား Peace Orga တို့ဖြစ်ကြောင်းသိရပါတယ်လက်ရှိမှာတော့ကစားသမား3ဦးစလုံးဟာမြန်မာနိုင်ငံကိုမရောက်သေးဘဲနဲ့အမြန်ဆုံးလာရောက်နိုင်ဖို့အတွက်စီစဉ်ဆောင်ရွက်နေကြောင်းလည်းရှမ်း United အသင်းကထုတ်ပြန်ကြေညာထားပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့မြန်မာ U20 အသင်းဟာဟောင်ကောင် U20 အသင်းနဲ့ရှေ့စမ်းပွဲ2ပွဲကစားသွားမှာဖြစ်ကြောင်းသိရပါတယ် U20 အာရှပြိုင်ပွဲအတွက်ပြင်ဆင်နေတဲ့မြန်မာ U20 အမျိုးသားဘောလုံးအသင်းဟာလာမယ့်ဇူလိုင်လအတွင်းမှာဟောင်ကောင် U20 အသင်းနဲ့ရှေ့စမ်းပွဲ2ပွဲကစားသွားမယ်လို့မြန်မာဘောလုံးအဖွဲ့ချုပ်ကထုတ်ပြန်ကြေညာခဲ့ပါတယ်ရင်းရှေ့စမ်းပွဲကိုဇူလိုင်လ4ရက်နဲ့9ရက်နေ့ညနေ4နာရီမှာရန်ကုန်မြို့သုံးဝနာကွင်းမှာရှင်ပြိုင်ကစားသွားမှာဖြစ်ကြောင်းသိရပါတယ်မြန်မာ U20 အသင်းကို2024ခုနှစ်မြန်မာ U16 အသင်းမှကစားသမားအများစုကိုအခြေခံကာဖွဲ့စည်းထားတာဖြစ်ပြီးတော့ကာလရှည်စခန်းသွင်းလေ့ကျင့်နေတဲ့အသင်းဖြစ်ကြောင်းလည်းသိရပါတယ်မြန်မာ U20 အသင်းဟာနိုင်ငံတကာပြိုင်ပွဲတွေအတွက်ပြင်ဆင်မှုဖြစ်Junior Lion FC အမည်ဖြင့်မြန်မာ National League နှစ်ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ကြောင်းလည်းသိရပါတယ်